ရန်ကုန်တိုင်းအစိုးရကတရားစွဲဆိုထားတဲ့စောတိပိလာနဲ့ဦးဝေထွန်းတို့နှစ်ဦးကိုဩဂုတ်လ6ရက်နံနက်ပိုင်းကမယန်ကုန်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။အဆိုပါရုံးချိန်မှာစောတိပိလာနဲ့ဦးဝေထွန်းတို့ကိုတဘာဝပီးအင်းရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှာ30ကာကြီးနဲ့မယန်ကုန်မြို့နယ်တရားသူကြီးကအလုံးနဲ့ထောင်နဲ့3လချမှတ်ခဲ့ပါတယ်။ ၎င်းတို့နှစ်ဦးမှာမယန်ကုန်းမြို့နယ်တရားရုံးမှာ3လနီးပါးတရားရင်ဆိုင်ခဲ့ရပြီးနောက်ပုံမှန်ပြောင်းလဲကအခုကဲ့သို့ထောင်နဲ့ချမှတ်ခံရခြင်းဖြစ်ပြီးနှစ်ပတ်ကျော်ကြာမှပြန်လည်လွတ်မြောက်မှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရကတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ22နှစ်တရားစွဲဆိုထားတဲ့စောဒေဗီလာကိုမေလ26ရက်နံနက်ပိုင်းကကွာရန်တင်းထားရှိရာစစ်တေးဟိုတ
Bari, a soba young jama, so debi lago, Shelung and Samya Chamya, Sassay and Shini did a drug, Mila Nasay any ma, Sola don yanni eti, Sangaya ja, Choya Yaman Yuga, insane tango, Pusangi Bari, Pisama, began Natana Sepiani, Ibrella, Quane, Yanni Banga, Mayango Muni, a manne, Gaba e Pialan, a macune yako marshide, Niagomia, a deno windry. No jajane, a matrigo, palpiaga, uwe tone, so debe laro usami, luzu luine, net de tama de tiso, so down get it again. Lumu goyama, diet tonen care a dredge out, the bawa be any a jayam nijama, be any a pissable, a jown she di lo, diliane, dame bilo kedu na ugo, a ye you babo, meango mune, a macune yagua ocho yimuga, dea lo biloga, ebrella satonyanima, meango mioma, yesakama, a mupung agin pijao, ye madame ya ya diabari. ချောင်းရဲ့ရှင်းလာ2021ပြည်မြန်ကုန်မြို့နယ်တရားရုံးရာဇဝတ်ကြီးမှုအမှတ်6/24ကနှစ်ထောင်20ဦးရဲဝင်းအောင်နဲ့ဦးဝေထွန်းပါနှစ်ဦးတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်23အရဆွတ်ဆိုမှုအားချိန်ဆမှုထားရှိခဲ့ပါတယ်ယနေ့တွင်ရေခမ်းဝေထွန်းနဲ့စော်တေဘေခေါ်ဒီဘေလာတို့သည်မြန်ကုန်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဤတဘာဝဒေသနာအမိန့်ကိုလိုက်နာရ
COVID-19ရောဂါထိန်းချုပ်ရေးနဲ့ပတ်သက်တဲ့ညွှန်ကြားချက်တွေကိုလိုင်းနာဖို့ပြတ်ကွက်ခဲ့တယ်။ဥဆောကွယ်ဝါတင်းအုပ်စရာအမှုတော်ဆောင်ဥဆောရီဂန်ဒီဥဆောဒေးဗစ်ခေါ်ဒေးဗစ်လာတရားဟောဆရာနဲ့ဦးဝေထွန်းနဝရက်ဒေသန်သွင်းတို့၄ဦးကိုရောဂါဖြစ်ပွားစေနိုင်တယ်လူစုလူဝေပြုလုပ်ဆောင်ရွက်ခဲ့ခြင်းအပေါ်တဘာဝဘီအန်အေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်အရအင်းစိန်မြို့
ဒီလိုဆန်းစစ်ချက်မပြုလုပ်ဘဲပေါ်ဆဆွာဆောင်ရွက်မှုတစ်ခုခုကြောင့်ဖြစ်စေတဘာဝပြည်ရဲ့ဖြစ်ပေါ်လျင်သို့မဟုတ်ဖြစ်ပေါ်စေရန်အကြောင်းရှိလျင်ထို့သူကိုတုံးနှစ်ချက်မပို့တော့ထောင်နဲ့ချမှတ်ရမယ်အပြင်ငွေရန်လဲချမှတ်နိုင်ကြောင်းဥပဒေတွင်ဖော်ပြထားကြရသေးရပါသည်။